ဒီနေ့တော့ကျွန်တော်တို့ပြောပြပေးပါမယ်။ဟုတ်ကဲ့ကျေးဇူးပါ။အဲကျေးဇူးပါကျွန်တော်ခါရဲပဲဖြစ်လိုက်ပါတယ်။ကျွန်တော်တို့နေအဟောလုပ်တဲ့နယ်လीကျွန်တော်တို့လည်းအခုတော့ကြိုးစားနေကျွန်တော်ခုနဝက်ဘ်ဆိုက်တစ်ခုလောက်တောင်လုပ်တဲ့နယ်။နောက်အော်ဂနိုက်ဇေးရှင်းနဲ့ပေါ့နော်။နာဂူဂိုလ်ရှိတ်တွေပါနေတယ်။ကျွန်တော်တို့တွေနေဒိုင်းစပိုရာနဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့ရှိ
immediately lura le shi ma bo no sia kun a pyo le trauma ne patatta so yin lura le shi so a ra ri ne tinaru aku di sao le uma so yin kun a sia pyo le ha so yin tinaru so yin kachin ma aku so yin comprehensive university shi de medical university shi ye nursing university shi ye kayin ni shi ye kayin ni ya aku so comprehensive ai the ma tinaru di pinya shin ni aku pa ba de sia ro ti man de du ba de di di australia ga kayin ni si de ka to တော်တော်လေးကိုအားစိုက်ပြီးလုပ်နေတယ်။ဩစတြေးလျဒိုင်းစပိုရာတွေကကယင်းနီစီတက်ကတူတော်တော်အားစိုက်ပြီးလုပ်နေတယ်။အဲ့ဒါမျိုးပေါ့နော်။ဇာတ်ရုပ်တွေပါလို့ရတယ်။ဒါကျွန်တော်အနေနဲ့လှုပ်ရှားတော့မလို့ကယင်းနီအစိုးရနဲ့ဇာတ်ရုပ်နဲ့ချိတ်ပေးလိုက်ဇာတ်ရုပ်လို့ရတယ်အများကြီးရှိတယ်။နော်အခုစဉ်တတိယအပေါ်ရာကြော်ပြီးထဲထဲဒီသွားစတဲ့ဟောရ။ဆိုတော့စီတော့ကူလေရလေ။နော်ဆိုတော့အဲ့
ဒီနေ့ကြာအောင်လို့ဆရာတို့တယောက်ချင်းစီရဲ့စိုးစိုးကလိုဟာတွေနဲ့เนาะကျွန်တော်တို့တကယ်အလိုအချက်နဲ့မက်ချ်လုပ်ပေးပြီးတော့เนาะဒါကြတဲ့အဲ့တကယ်ကိုအဖက်တစ်အဖီရှင့်ဖြစ်တဲ့အင်ပွတ်တွေရအောင်ကျွန်တော်ကြိုးစားပါမယ်လို့ကျေးဇူးတင်ပါတယ်ဆရာ ကျွန်တော်တို့ဒီဘက်မှာခုနမန်တယ်ဟက်လို့မျိုးတဲ့ဒီဘက်ဟိုဒီဆေးဘက်ဖြစ်သွားတဲ့ရဲဘော်တွေအတွက်ပေါ့နော်ကူညီပံ့ပိုးပေးခြင်းနဲ့အစီအစဉ်ရှိပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်ဘယ်လိုကူညီပံ့ပိုးပေးရမလဲဆိုတဲ့မေးခွန်းမှာဟုတ်တယ်နော်ဟုတ်ကဲ့စက်တည်တော့အသေးသေးမှာရောက်နေပါပြီဟုတ်အဲကျေးဇူးပါဆရာအဲ့ဒါတော့ကျွန်တော်တို့ဟိုချိတ်ဆက်လို့ရတယ်ဆရာကြီးဟိ
ကျွန်တော်တော်တော်အရေးကြီးတယ်ဆိုတဲ့အကြောင်းပြောမလို့ပါကျွန်တော်တို့တိုင်းပြည်က mental health ဆရာဆရာပို့ပါဖြစ်ပါလိမ့် mental health emergency ဖြစ်သွားပါပြီကျွန်တော်တို့တိုင်းပြည်ကဒီခုမတိုင်ခင်အထိနော် covid တွေပါတွေဖြစ်နေပြီး second wave တွေပါတွေဒီပြဿနာမရှိဘူးကျွန်တော်တို့တိုင်းပြည်တော်တော်လေးထိန်းနိုင်တယ်အဲနောက်ကျွန်တော်တို့မသိဘူးပေါ့နော်ဆရာတို့တော့ပို့နားလည်လိမ့်မယ်အဲဗုဒ္ဓဘာသာတိုင်းပြည်မို့လို့လားဘာလားပေါ့နော်ကျွန်တော်တို့ကမ္ဘာပေါ်မှာ suicide rate အနည်းဆုံးနိုင်ငံလို့ဖြစ်နေတာပေါ့နော်အဲ့ဒီကနေခုဟာဘာဖြစ်မလဲအများဆုံးနိုင်ငံဖြစ်ဖို့ဖြစ်သွားပြီကျွန်တော်တို့တယောက်နဲ့တယောက်မုံညတာတွေရောအခုလိုမျိုးနော်တက်လို့တည်ရတာတွေရောစီးပွားရေးလူမှုရေးဒုက္ခတွေရောအများကြီးဖြစ်သွားပြီကျွန်တော်တို့တိုင်းပြည်ဟာအခုလဲ mental health emergencyဖြစ်တဲ့တိုင်းပြည်တစ်ခုပါနောက်ထပ်10နှစ်15နှစ်တောင်ကျွန်တော်တို့တော်တော်လေးလောက်ရပါအောင်မယ်အခုလို trauma တွေပေါ့နော်အသက်တွေပေးရတဲ့လူတွေရှိတယ်ဘဝတွေပေးရတဲ့လူတွေရှိတယ်လက်တွေကိုယ်အင်္ဂါတွေမျက်လုံးတွေနားတွေပေးလဲရတဲ့လူတွေရှိတယ်ဆိုတော့ဒီလူတွေရဲ့ဘဝတွေပြန်လဲထူထောင်ဖို့ဒီလူတွေရဲ့ခုန mental support လုပ်ဖို့တွေအများကြီးလိုမှာအဲ့ဒါအများကြီးကိုလိုတယ်ကျေးဇူးတင်ပါတယ်ဆိုတော့မေးခွန်းမေးတဲ့သူရောဒီဟာကို support လုပ်ဖို့အတွက်ပြင်ဆင်တာရောကျွန်တော်ထင်တယ်ဆရာဆိုရင်တော့ပို့ဖြည့်နိုင်မလားမသိဘူးကျွန်တော်အဲ့ဒါလုပ်ဖို့လိုပါတကယ်ကို organize ဖြစ်အောင်လုပ်ဖို့လိုတယ်အခုလည်းပဲကျွန်တော်တို့ UN တို့ဘာလို့ ਨੇ ပြောရင်လည်းအဲ့ဒါတွေပြောနေပါတယ်နောက်ခုန ICRC တို့ ਨੇ ပြောတာဒါလည်းအခု rehabilitation center တွေအကျုံလုံးပြောရရင်ကျွန်တော်တို့လုပ်နေပါတယ်ကရင်မှာ rehabilitation center တခုကျွန်တော်တို့စောင့်နေတယ်ကရင်နီမှာလုပ်နေတယ်အဲချင်းမှာလုပ်တယ်ရခိုင်မှာကျွန်တော်တို့လုပ်နေတယ်အစအနေရတချို့နေရာတွေလုပ်နေပြီးသားပေါ့လို့နော်ဒီခြေတူးလက်တူးတက်ဖို့တွေအပြင်အခုလိုမျိုးပေါ့နော်ဟိုတချို့ဆိုရင်အဲ့ရလဲနေတဲ့ကလေးတွေတောင်ရှိတယ်သူတို့တွေကျွန်တော်တို့တွေလောက်ရမယ်အပြင်
တကယ်တော့သူတို့ဘဝတခြားလုံးတာဝန်ယူဖို့လဲကျွန်တော်တို့မှာတာဝန်ရှိပါတယ်အပြင်သူပတ်ဝန်းကျင်ကသူတွေကိုပါတချို့ကိစ္စတွေတာဝန်ယူပါမယ်ဒါကြောင့်ကျွန်တော်ရဲ့ idea ကျွန်တော်စဉ်းစားနေတယ်ကျွန်တော်တို့စပြီးလုပ်နေတာတော့ rehabilitation village rehabilitation city တွေတော့လိုလိမ့်မယ်လို့ကျွန်တော်ထင်တယ်ဘာလို့ဆိုအများကြီးပေါ့နော်ဖြစ်သွားတာအဲ့ဒီလူတွေအတွက်ရွာတရွာထောင်ပေးပြီးတော့အဲ့ဒီရွာမှာသူတို့ရဲ့ occupational therapy တွေဘာတွေအစားလောက်အောင်အများကြီးပေါ့နော်လှုပ်ရှားရရှိပါတယ်ဟိုကျေးဇူးတင်ပါတယ်စောစောအဟာကိုကျွန်တော်တို့ချိတ်ဆက်ပြီးဆောင်ရွက်ပါမယ်အဲချိတ်ဆက်ရမယ်နံပါတ်၄ကိုတော့ဆရာဦးထွန်းအောင်ရှိပေးပါလို့နော်ကျေးဇူးပါ